ဝန်ပြည်နယ်ချောင်းစုံမြို့နယ်မှာပြန်ကြားရေးနှင့်တည်သူဆက်ဆံရေးဦးစီးဌာနနှင့်ခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်စကားဝိုင်းပြုလုပ်ခြင်းကိုဒီဇင်ဘာ29ရက်နေ့မွန်လွယ်ပိုင်းကအထက်ကချောင်းစုံကျောင်းတိရိယတနာခမ်းမာမှာပြုလုပ်ခဲ့ပါတယ်။စကားဝိုင်းမစတင်ပြီးကျောင်းဟောဆရာမကြီးဒေါ်ချွချူတည်တာကအဖွဲ့အမစကားပြောကြားပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်မီတူစာကအခုလိုလူငယ်စကားဝိုင်းပြုလုပ်ရတဲ့ရည်ရွယ်ချက်အားပြောကြားခဲ့ပါတယ်။အဲ့ဒီလူငယ်စကားဝိုင်းကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်မီတူစာနဲ့အာကစားနဲ့ကာယပညာဦးစီးဌာနဦးစီးအရာရှိဒေါ်တက်ငုံဖူးတို့ကဦးဆောင်ဆွေးနွေးခဲ့ပြီးအထက်ကချောင်းစုံကျောင်းဂရိတ်တန်းကျောင်းသားကျောင်းသူများဖြစ်ကြသည်။မောင်ကောင်းစီသူကလူငယ်နှင့်ပညာရေးမောင်နှမ်းထိုက်အောင်ကလူငယ်နှင့်ယဉ်ကျေးမှုတန်ဖိုးမနှင်းယူလင်ကလူငယ်နှင့်စာဖတ်ခြင်းအကျိုးကျေးဇူးမဂျူလိုင်မိုးကလူငယ်နှင့်အာကစားစသည်ခေါင်းစဉ်ဖြင့်တီတီဆွေးနွေးခဲ့ကြပါတယ်။ကလေးတွေအနေနဲ့အဲ့လိုမျိုးလူငယ်စကားဝိုင်းလေးတွေညံ့ညာလောက်ပေးမယ်ဆိုရင်သူတို့ရဲ့ပြင်ပပူးသူရအတွေ့အကြုံလေးတွေပို့ပြီးတော့ရသွားမယ်။နောက်သူတို့ရဲ့မသိလိုက်တဲ့အကြောင်းအရာလေးတွေကိုပို့ပြီးသိသွားမယ်ပေါ့။အဲကြောင့်လူငယ်စကားဝိုင်းတွေကိုညံ့ညာလောက်ပေးသင့်တယ်လို့ထင်တယ်စမကြီးအနေနဲ့တော့။အခုသင်ယူသစ်ကတော့ကလေးတွေရဲ့ကိုယ်ပိုင်ဉာဏ်ကိုထုတ်ဖော်ခွင့်ရတယ်။ဟိုအရင်တော့တို့ကဒါမေတာချက်ဆိုတဲ့တစ်ခါတစ်ခုလောက်ပဲရှိတယ်။အခုကတို့ရဲ့တိလိုက်တဲ့အတွေ့အကြုံကလေးတယောက်နဲ့တယောက်နဲ့လည်းအတွေ့အကြုံတွေကမတူဘူး။အသိပညာချင်းကလည်းမတူဘူး။မတူတဲ့အတွက်ကြောင့်မလို့တို့ရဲ့ကိုယ်တိုင်ထုတ်ပေါ်ခွေးရတဲ့အတွက်ကြောင့်မလို့ကလေးတွေအနေနဲ့လည်းပြောရေးဆိုခွေးပေါ့ရှိတယ်။နောက်ပြီးတော့ပြောရေးဆိုရဲတဲ့စိတ်လေးတွေလေးပေါ်ပေါက်လာတယ်လို့ကျွန်မကြီးထင်တယ်။အဆိုပါဆွေးနွေးပွဲတူကျောင်းသားကျောင်းသူစုစုပေါင်း250ဦးခန့်တယောက်ခေကြပြီးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှ85နှစ်မြောက်စည်ရင်သူလွတ်လပ်ရေးနေ့အထိုင်အမှတ်တည်င်းစကားလက်ကမ်းစာဆောင်များဖြန့်ဝေပေးခဲ့ကြောင်းသိရပါ